ကျွန်တော်ဟောပြောချမှာကျွန်တော်တာဝန်ပြချရာအရင်မှာဟောပြောချမှာကျွန်တော်တာဝန်ငါဇာလေးဆိုကြီးအင်းလှူရှာမှုကိုဇာဖိုင်လို့လုပ်ကြရလေဆိုတော့ကိုအသေးရှာဟောပြောပြဖို့တာဝန်ဖိုက်ပါရောဟောပြောချမှာကျွန်တော်တဆောင်းချောင်းချောင်းပြနိုင်စော်ဒီကိုချောင်းပြပါဖို့ဟောပြဖို့ဖိုက်ပါရောယောဟောပြောချမှာကျွန်တော်တဆောင်းချောင်းချောင်းပြနိုင်စော်ဒီကိုချောင်းပြပါဖို့ဟောပြဖို့ဖိုက်ပါရောယောဟောပြောချမှာကျွန်တော်တဆောင်း